ဆိုပြီးကိုဟင်းဝင်ရဲ့တဘောမတူဘူးဆိုတဲ့သတင်းတွေအပေါ်ကိုပြန်လည်ဖြည့်ရှင်းလာခဲ့တဲ့တရုတ်ဆောင်ဆိုမြတ်သူစာမင်္ဂလာပါပရိသတ်ကြီးမာဂျီဆိုလိုပရိသတ်တွေကချစ်စနိုနဲ့ခေါ်ကြတဲ့ဆိုးညီမာရီတွေကအကြီးဆုံးဖြစ်တဲ့ဆိုမြတ်သူစာကတော့ယနေ့စိတ်တည်နှုတ်ပညာလောကမှာတောက်ပနေတဲ့ခြေတဲ့ပွင့်ဖြစ်ခဲ့ပါတယ် ဆိုမြတ်သူစာဟာအသက်အရွယ်တစ်ခုကိုရောက်ရှိလာပြီဖြစ်ပေမဲ့လည်းယနေ့ချိန်ထိရုပ်ရှင်ဇာတ်ကားတွေမှာခေါင်းဆောင်မင်းသမီးနေရာကနေပအဝင်တရုတ်ဆောင်နိုင်နေစေမင်းသမီးကြီးတစ်လက်ပဲဖြစ်ပါတယ်အသက်အရွယ်ရာကြီးရင်နေပြီဆိုပေမဲ့လည်းခင်းနဲ့အညီဝတ်တက်စားတတ်ပြီးတရုတ်ဆောင်ပိုင်းမှာလည်းရော့သွားမှုမရှိတဲ့ဆိုမြတ်သူစာကိုအနုပညာလောကထဲမှာဆက်လက်ရပ်တည်ဖို့အတွက်လည်းပြည်သက်တွေကတ
ဒီနေ့ဆိုမြန်နန်တောင်ဆိုပြေသစင်းနဲ့စနေမြင့်လွင်တို့ကိုလည်းအနည်းပညာလောကအလဲမှာဝါဝါဆွန်းဆွန်းပွန်လန်းနိုင်အောင်လည်းအများဆုံးထောက်ပံ့ပေးခဲ့တာဖြစ်ပါတယ်။ရှက်ခုရပိုင်းမှာတော့အငယ်ဆုံးညီမလေးလေးဖြစ်တယ်လို့အိမ်တော်လည်းမကြသေးတဲ့ညီမလေးဆိုပြေသစင်းနဲ့ပတ်သက်ပြီးလူမှုကွန်ရက်ပေါ်မှာသတင်းတွေပြန့်နှံ့လာခဲ့တာဖြစ်ပါတယ်။ မိထီလာမျိုးမှာကျင်းပါတဲ့စိတ်နှံတော်ရဲ့ဇေယျပွဲတော်မှာတရုတ်ဆောင်ဟေဝင်ကဆိုပြေသစင်းကိုလက်ထပ်ခွင့်တောင်းခဲ့တယ်လို့ဆိုကလူမှုကွန်ရက်ပေါ်မှာဗီဒီယိုတွေပြန့်နှံ့လာခဲ့ပြီးတဲ့နောက်ပရိသတ်တွေကဟေဝင်နဲ့ဆိုပြေသစင်တို့အမျက်ဆုံးလက်ထပ်ဖို့ကိုတောင်းတခဲ့ကြတာလည်းဖြစ်ပါတယ်။ တကယ်တော့အဆိုပါသတင်းတွေဟာအမှားသာဖြစ်နေခဲ့ပြီးဆွေမြတ်သူစားကသူလက်ရှိအသုံးပြုနေတဲ့လူမှုကွန်ရက်စာမျက်နှာဖာဂိုဆူစနာဆိုတဲ့ page ကနေငါကသဘောတူတယ်နော်ဆိုတဲ့စာသားလေးကိုလူသိရှင်စာထုတ်ဖော်ပြောကြားခဲ့တာပဲဖြစ်ပါတယ်။ဆိုပြီးသတင်းကတော့သူနဲ့ဟေဝင်ရဲ့နေဟာအခုချိန်ထိနှုတ်ပညာမောင်နှမတွေအနေနဲ့သာရှိနေခဲ့ပြီးလက်ထပ်ခွင့်တောင်းနေဆိုတဲ့ကိစ္စဟာစိတ်နှံတော်ကစီစဉ်
Tomorrow, an inegan quasiam shibe. The motu barre loop your jala care away, pia barre shay.